pardon, des tendances internes, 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 Namo Tathā Bhagavato Arahato Dhammadhambuddhassa. Namo Tathā Bhagavato Arahato Namo Tathā Bhagavato Arahato Dhammadhambuddhassa. ဒီနေ့တို့ဒီနေ့နာမည်အားလုံးမင်္ဂလာပါဒီနေ့2023ခုနှစ်တလပိုင်းတရက်ဒီတို့ဒီမဲ့ပရမဇင်စာအုပ်စာမျက်နှာ၄ရာ36နှစ်ဒုတိယပိုင်းပေါ့နော်ဘရဏာတို့ဒီနေ့ပတ်သက်တော့ဆင်ချင်ပုံဆင်ချင်ဒီကိုပြောနေတာပရမဇုံသူပြောတာကတော့အချံရဲ့လောကမှာရှိတဲ့ပုဂ္ဂိုလ်တွေဟာအပေါင်းအသင်းပေါ်တယ်ပြီးတော့နာမည်ကြီးတယ်။ဥစ္စာပေါ်တယ်ဘလောက်ပဲနာမည်ကြီးကြီးဘလောက်ပဲချွေးရံပေါ်ပေါ်ဘလောက်ပဲဥစ္စာရှိရှိသိဆုံးသွားနိုင်တယ်ငါ့လိုပုဂ္ဂိုလ်ဆိုတော့ပြောစရာပဲရှိလိမ့်မတော့သိတာကြပေါ့နော်ပြီးတော့နံပါတ်1ဘုံကံဒီမာကြီးဖြစ်ဆင်ခြင်ဘုံဇောတိကစတိလမင်းတကပုံနအနာတပိတနင်းဆရာစတဲ့တဖြည်းကြီးများနဲ့ဩဃတကြွယ်တို့လိုလောကမှာဘုံကံလွန်စွာကြီးမားကြတဲ့ပုဂ္ဂိုလ်များတောင်မှသေမင်းခရင်းစင်တရာတဲ့စင်တရာသေးတယ်ပေါ့နော်အဲ့ဒီတဖြည်းကြီးကသူတို့ကစီးပွားရေးပေါ့နော်လောက်တဲ့ဆိုတာကိုတွေ့တာတော့အနာတမင်းတော့တွေ့တယ်ဇောတိကစီးပွားရေးမလောက်ဘူးသူတို့ကတော့ချမ်းသာတာတော့ပြောမနေနဲ့အိမ်ကလည်းမြေကြီးကပေါက်တယ်တိုင်းကပြမြန်တိုင်းပြီးတော့သူယူထားတဲ့သူရတဲ့အမျိုးသမီးကလည်းပဲနတ်တွေခေါ်လာပြီးတဲ့အမြောင်ကျွန်းသူအိမ်မှာတုံးတဲ့ခေစကားပြောဆိုလျှက်စစ်ပေါ့သူတို့ကတော့ပြမြန်အယောင်နဲ့နေတာထမင်းချက်တာလည်းပဲပြမြန်နဲ့ချက်တာဒါဆိုသူတို့ကဘာစီးပွားလုပ်လဲစီးပွားလုပ်စရာမလိုဘူးလူကျင်တဲ့စားစရာလူကျင်တဲ့တောက်စရာအလုံးပေါ့အိမ်တော့မှပရိသမေပုံစံမျိုးပေါ့လိုတန်သွားယူဒါဆိုသူတို့အိမ်မှာဈေးသွားစရာမလိုဘူးဇောတိကအိမ်မှာရှိတဲ့ကြုံခေါ်မှာပေါ့လာခမယူပဲနဲ့အိမ်မှာနေပြီးတော့အိမ်မှာစားပေါ့လေအိမ်ရဲ့လိုအပ်ချက်အားလုံးကိုလုပ်ပေးတဲ့လူတယောက်ရဲ့အခြေအနေကိုကြားဖူးတဲ့အထဲမှာသူတို့ရဲ့ကံကောင်းပုံပေါ့နော်ဇောတိကတတိယနေပြီးတော့အဝစားပေါ့နော်တသိန်းတန်တဲ့အဝစားသူတို့ခေတ်ကပေါ့နော်တသိန်းတန်တယ်ဆိုတော့ဒီတန်ဖိုးကြောင့်လို့ဆိုလို့ခဏခဏရှင်းပြပါတယ်ပြရလက်တဲ့ကခိုးမှုနဲ့ပတ်သက်ပြီးဖြစ်တဲ့အခါမှာဖခင်ကနေပြီးတော့ဘိဗိတာလာမင်းကြီးကိုမေးတယ်မင်းကြီးဒီမကရတိုင်းဒီနိုင်ငံမှာခိုးမှုမြောက်တဲ့ဆိုတာဘလောက်ခိုးတာကိုခိုးမှုမြောက်တဲ့ပြောတာလေအရှင်ဘုရားပိုက်ဆံဆိုရင်တမန်ပစ္စည်းဆိုရင်တော့တမန်တန်တဲ့ပစ္စည်းကိုခိုးရင်တော့ဖန်လဲဖန်ပါတယ်ရိုက်လဲရိုက်ပါတယ်အခြေအနေမကောင်းရင်တော့ပြည်နေတယ်လဲပေးပါတယ်ပေါ့အဲ့ဒီတမန်နဲ့ပတ်သက်ပြီးဥစဉ်တော့သင်ဖို့တဲ့ထဲမှာပေါ့နော်သူတို့ကတကြက်ကိုသုံးတဲ့ထဲမှာဥစဉ်တော့ဗမာတွေလိုပဲဗမာလဲလေးမှန်ဆိုရင်တကြက်ပေါ့နော်အဲ့ဒီမှာသူကရွှေကတမန်သားပါမွေကတမန်သားပါတယ်ကြီးကမာမူသားပါတယ်အဲဆိုရင်လေးမှန်ပဲဆိုပါစို့အဲ့ဒီလေးမှန်ပေါင်းရင်တကြက်တယ်အဲဆိုရင်တကြက်တိုင်းတကြက်တိုင်းမှာ
ชวยตะมันตาบาบิดาโกดอมมาลิเลสโซลิเอาลงตาตะมันตาโหมเนเลุเนียตะตรุกิกะต้องเนี่ยงวยกะงวยเนาะงวยเนาะตะรองซาผิดนี่ไปสิหลุดิยอมมาเป้ดะคามาติจายายเป้จายะตัวชวยตะมันตาบาบิดาถ้ายอมเวลุเตเนี่ยมาบ่เนาะไอ้ดิโลမျိုးแม่ป้อมเมียซัวออนไลน์ตําบัวตะติ้งชื่อเตยะจ่าတော့เลสโซลเนี่ยไปสิบ่อลิตัวก็ไม่ต้องลิตัวต้องเนี่ยไปสิอ่ะบลัดตําบัวมาตาจิတော့อะล่ะเนี่ยลิ အိမ်မှာရှိတဲ့ကျောင်းအိမ်ပေါ်ပေါ်တေကားဝါမှာတွေ့လို့တဲ့ရော့လက်ဆောင်ယူလက်ဆောင်ကြည့်ပြီးတော့ကျောင်းငိုတယ်တတိကျွန်တော်ကိုတော့မုန်းနေပြီလားကျွန်တော်မကြိုက်ရင်နှစ်ထုတ်လိုက်ပါ ဒါပေမဲ့ဒီလိုတန်ဖို့မရှိတာတော့မပေးပါနဲ့တန်ဖို့ရှိတော့ဘယ်လိုပြောမလဲသူများတွေ့ဆုံတန်ဖို့ရှိတာပေါ့နော်သူတွေ့ဆုံဘာတန်ဖို့မှမရှိဘူးတန်ဖို့မဲ့တဲ့ပစ္စည်းတဲ့ရိုင်းလိုက်ရိုင်းလိုက်အပြည့်ပြည့်နဲ့ပြောလိုက်မကျင်းနိုင်လှုပ်ထုတ်လိုက်ဒါပေမဲ့ဒီလိုတန်ဖို့မဲ့တဲ့ပစ္စည်းပေးတာတော့ကျွန်တော်ဒါမချစ်တော့ဘူးလို့ပြောတာနဲ့အတူတူပဲတဲ့ဒါပေမဲ့သူများတွေ့ဆု
မြဲယူတာမကြိုက်ဘူးဗျနောက်နောက်ပေါ့နော်ဒီတော့မပေးခြင်းတဲ့ပစ္စည်းတွေကိုဘယ်သူမှယူလို့မရဘူးဒီတော့ဘယ်လိုလုပ်ရမလဲစိတ်နဲ့ပြတ်တာတဲ့ပြီးတော့ဆုနဲ့နဲ့ထက်ရတယ်ဆုလွန်ဆန္ဒပေါ့သူမပေးတဲ့ပစ္စည်းဘယ်သူမှယူလို့မရစရာထက်တာလားလောက်တယ်လေလမ်းမှတွေ့တာတဲ့ဘင်းနဲ့တွေ့တယ်ဆိုတော့အသေးတဲ့တိုင်းပဲလေဘလောက်ပဲချမ်းသာချမ်းသာအာနာသူ့မှာရှိတာမဟုတ်ဘူးဘလဘအာနာရှိရှိသူ့မှာဥစ္စာရှိတာမဟုတ်ဘူးဒါကြောင့်အာနာနဲ့ဥစ္စာရှင်ကမတူဘူးပုံစံကဒါပေမဲ့အာနာရှင်ကဥစ္စာမဲ့လိုက်ရင်ဥစ္စာရှင်ကအာနာမဲ့လိုက်ရင်ဒါမတရားလုပ်တာပဲအဲ့ဒါလမ်းမှာတွေ့တာပေါ့နှုတ်ဆက်ရတာပဲလေအရှင်မင်းကြီးဘယ်ကပြန်လာတော့ဇာတသက်ကတိတ်ယူသားတာရှင်မြတ်ရဲ့ယူသားတယ်ဆိုတော့ဘာလို့သူများအိမ်သိနေတာမဆိုင်ဘူးလေသူကဥစုသူဥစုဆိုတာနှစ်မျိုးရှိတယ်ကာယကံဝစီကံဖြောင့်မှန်ရင်ဥစုမနောကံဖြောင့်မှန်ရင်သူစုဘလောက်ပဲကာယကံမှားတယ်ပြောပြောဝန်ခံတယ်ဟုတ်တယ်ကျွန်တော်မှားတယ်ဒါဆိုရင်သူစုတော်တော်ဖြောင့်မှန်တယ်ဒါပေမဲ့လောကမှာမရှိဘူးလောပြီးရင်မလောက်တယ်လို့ကောက်ွက်တယ်လို့ပြောနေတာဒါလိမ်နာမဲ့လေဘင်းရပြောင်းမဲ့မင်းတို့အိမ်ကသွားသိမ့်နေမင်းအခုမှဘာချိုးချိုးတာတော့မသိကြအောင်ဆောင်းနေတာဟာရှင်မင်းကြီးကျွန်တော်ကကြောင်းလာတာဘာကြောင်းလာတာတော့မင်းအိမ်သွားတဲ့မင်းစစ်တပ်နဲ့ငါ့ကိုလိုက်တာအမှသဘောပေါက်တယ်အော်ရှင်မင်းကြီးကျွန်တော်မျိုးမပေးတဲ့ပစ္စည်းကဘယ်သူမှပိုင်ဆိုင်မရှိဘူးမယုံဘူးလေဘင်းဆိုတာအရာရာလို့လို့ရတယ်ပေါ့အော်ရန်သူမျိုးငါးပါးနဲ့ဆက်ဆံတဲ့ဆိုကြတဲ့ကကုသိုလ်ကံမခိုင်းတဲ့ပုံပေါ်တယ်အဲ့ဒါဘုံကံနေတဲ့ခေါ်တာအခုဒီဘုံကံကြည့်တာဘုံကံကြည့်တဲ့ပုံကဘယ်သူနဲ့မှမပတ်သက်ဘူးနော်သူနဲ့ပဲပတ်သက်တာအဲ့ဒါကြည့်တော့ဦးဇင်းကဘုံကံသိမရှိသေးဘူးသိမရှိတာမရှိကိုမရှိတာပါသိမရှိတော့အာနာလို့ပြောတာသိမှာကိုကြောက်လို့ပတ်ပြေးနေရတာလေဒါကြောင့်မို့နာတော့မနာနဲ့ကံကိုပြင်းတဲ့အခါမှာသိတရပြင်းပါကျွန်တော်မပေးတဲ့ပစ္စည်းဘယ်သူမှယူလို့မရဘူးမယောင်ရင်လက်စော့ချွတ်ကြည့်လက်စော့ချွတ်လို့မရရှင်မင်းတွေ့လားလက်စော့တောင်ချွတ်လို့မရအိမ်သိမ့်ဖို့လုံးဝပြင်းနိုင်ဖို့ပြောရှင်မင်းလက်ခံခါချပြတာလက်စော့ချွတ်ကြလားသောဒီကလေးတန်ခါရသွားတယ်။ငါသာပစ္စည်းပိုက်ဆိုင်နေရင်သူများအကုသို့ပြောမှာ။ကိုစဉ်ပြောမှာလူဘာမှာလွန်ကိုပိုင်နေပစ္စည်းပဲပြည့်စုံပြည့်တဲ့ကွာရာလေးဗျာမတူဘူး။ကိုကလေးတွေခွက်လေးကိုပဲသမုဒ္ဒရာထင်းပြီးတော့မက်မောနေတာကိုအဲ့ဒီနေ့ကစားတော့တော်ပြီပစ္စည်းပိုင်နေသေးတယ်ယူသူများအကုသို့ပြောမှာ။ပစ္စည်းအားလုံးဆွန့်ပြီးတော့ပုံဝင်လိုက်ပြီးပြီ။အာသူတို့ခေတ်ကပေါ့လေ။အခုကဖုန်းဟုတ်ရောမှာဘူးလောပါကြည့်ကြအောင်ပြောတယ်ဟုတ်တယ်လေအဲ့မျိုးသူတို့ကချမ်းသာဒီတိုင်းပဲစတိလားစတိလားကြတော့ရွှေတောင်ကြီးလို့တလောက်သွားယူမကုံနိုင်ဘူးပြီးရင်မင်းတကဆိုတာသူကစိတ်တွေစိတ်ဆိုတာအရှင်မဟုတ်ဘူးနော်ရွှေရုပ်တွေစိတ်ရဲ့ပါးစပ်တဲ့ကကြိုက်တာကိုနိုင်တယ်လိုချင်တာကိုထွက်တယ်ရှင်ပြမဖြစ်နိုင်တာကြီးကိုပြောမှာပေါ့မှန်တယ်လေဖြစ်နေတော့တဲ့ကုသိုလ်ကံပါမမပါတာကိုဖြစ်ဖို့နေသာသာယုံမို့တော့ခက်နေလူတွေ꽈ပြီအဲ့မှာစ꽈တာဒါကြောင့်မို့ဒီလိုတတိတွေကြတော့ဖရဲလက်ထက်မှာပေါ်တာပြီးတော့ပုံနာဆိုတာလဲထွန်းတာအဲ့ထွန်းတော့မှန်တယ်များရွှေခက်ဖြစ်နေတာအဲ့ကြီးဘယ်နှတော့ရှာမှာဟုတ်မလားဟင်တနေဆရာဆိုတာကမင်တကရဲ့သားဝိသခာရဲ့အဖေဒီမျိုးစစ်စက်နော်ဘုံကံကြီးမာတာဘုံကံကြီးမာတာမရှင်နဲ့ဒါကြောင့်မို့ကုသိုလ်လုပ်တဲ့အခါမှာကုသိုလ်နဲ့တူအောင်တော့လုပ်ဖို့လိုတာပေါ့ပြောမှာပဲရှင်မြတ်ဒီကုသိုလ်နဲ့တူအောင်လုပ်တယ်မဟုတ်ဘူးဇောခေါ်တာပေါ့နော်ပရမဇောဒုတိယဇောတတိယဇောစတုတ္ထဇောပိစမဇောတတမဇောဇောအလုံးထက်တန်တဲ့စေတနာထက်ထားရတယ်ဇောဆိုတာကဥစ္စာတော့ပါကိုယ်တို့စိတ်လည်းဟုတ်တယ်အကုသို့စိတ်လည်းဟုတ်တယ်သူကစိတ်ဆိုတာစေတသိက်မဟုတ်ဘူးလေဗျာစေတသိက်ရထောက်ပံ့မှုအာကောင်းရင်စိတ်ကထက်သန်တာပဲအဲ့ကြောင့်ဘုရားစေတနာဘိကဝေကမ္မဝရာမိစေတနာကိုသူကကံလို့သူကထက်သုံးတာမှန်တယ်စေတနာဆိုတခြားမဟုတ် push တွန်းအားပြောတာတွန်းအားကောင်းရင်ပြာကောင်းတာပဲဗောကားတွေမှာလည်းဒီတိုင်းပဲလေဗျာအင်ဂျင်သေးရင်ဘလောက်နေနေအများကြီးမပြူအပိုက်ရတာများတာလေမန်ရနည်းနည်းပဲပြီးမှာပေါ့။အော်ကားကြီးတွေကြတော့ကြည့်အောင်အင်ဂျင်၄,000၊5,000အ
အထောက်၃၀၀နဲ့ဖြင့်ပေးကြည့်ပေါ့တွန်အားကောင်းလေလေးပုံမြန်လေးလေးလေးဗျာဒီတိုင်းပဲစေတနာထက်တန်ကိုသိရကြည့်တယ်စေတနာထက်တန်တဲ့နေရာမှာသန္တာသတိဟိရိဩဒဘခေါ်တဲ့သမနာတာရဏစေတေစပူဝါထက်ကိုလို့သလိုဝိရိဒသမထက်အပမြန်နှစ်ပါးထက်ပညာထက်၂၅ပါးရှိတယ်တွန်အား၂၅ခုရှိမှာတော့ဗျာမမြန်ပဲရှိမှာတော့ကိုဟာလာလီ ကျွန်တော်မျိုးတော်ကလေကုသိုလ်လုံးရဲ့ပြီးပြီလို့ပဲပြီးတာကိုအဲ့ဒါကြောင့်ကြံခဲ့တာငါတော့မငန့်အောင်ပေါ့ဒါပေမဲ့မျက်လဲမမြတ်ဘူးလေပြောရင်အားလို့တကယ်ကိုအားမလို့အားမြန်လူတွေကကိုယ်နဲ့ဒီတိုင်းပဲသူများကိုမှီနေရတဲ့ဘဝဒီဆရာဦးဇနကပြောသလိုဆိုရင်မမှီခြင်းဘူးပါပြောမျက်နှာငယ်လို့ဟုတ်တယ်ပေးမှာစမဘဝဘုရားပြောတာရှင်းရှင်းနဲ့ဒီပင်စကပုံနာပြောတာလေပိတ်တာနဲ့တူတူပဲ ပေးမှာစားရတယ်အရှင်မြတ်မပြုတ်နဲ့စားလူဆိုင်တကူပြမှာပေါ့เนาะအဲ့ဒါကြောင့်ဦးအကြောင်းလည်းကိုတရားတာပေါ့เนาะအခုဆိုဒီတတိဘုံကံဘလောက်ပဲကြီးမားမှာဘလောက်ပဲပြေဆုံးဆုံးအချိန်တန်ရင်တရားသိတာပဲကို့မှာဘုံကံဆိုတာဘုံဆိုတာရေပေါ့ကံဆိုတာရေကံဒီဘုံလည်းပေါ့ကံဆိုတဲ့ချောင်းနေတာ ဘာမှတော့လုံးမရတာရရတာတော့ဘာမှလူရမဝင်ဘူးလူရဝင်ရင်လို့စံမွေးဝေးဖြေလိုက်ရတာအတော်လုံးလိုက်ရတာလူရဝင်ရင်သူတို့ကမွေးကလေးကလူရဝင်ခဲ့တာသူတို့ကဒါသူများကိုအတိမန်ပြုတာကိုကြောင့်တော့မဟုတ်ဘူးအတိမန်ပြုခံအောင်မနဲ့လုံနေရတာကံကွာတာလေဗျာကံကွာကျွန်တော်ကွာတာမဟုတ်ဘူးညံကွာရင် ခံွာတာပဲရှင်ပြရဲ့တော်ပါပြီဒီဘဝနဲ့ပဲနိဗ္ဗာန်သွားမယ်ကြောင်းနေတော့ကောင်းတော့ပေါ့မင်းကဘယ်လိုလုပ်မှာတော့ဘယ်မှာပြမသွားနေမယ်ဆိုဩဘယ်မှာပြမရောက်လဲဘယ်မှာပြရောက်လာမှာပေါ့ဒုက္ခပြန်တွေ့အောင်မှာနော်စိတ်ကူးမရင်နဲ့နော်ငါလိုသမ်းမဲ့ပုဂ္ဂိုလ်ကြတော့ဘယ်လိုပြောစရာရှိအောင်မှာတော့ဒါတင်းကြီးတရားကိုဆင်ခြင်ကြော်စောမှုနဲ့တည်ကြည် ဘုံကံကြီးမာတာနဲ့ဒီရှင်စရာကိုမရှိဘူးဒါလောကီမှာပဲရှိသေးတယ်။တော့တော်ကိုမတည့်သေးဘူး။ဗုဒ္ဓမိစ္ဆာဗုဒ္ဓတို့သူပြောမှမလို့ဖျားတော်တည်တည်တာ။သူဒီမှာဖျားနေသေးတယ်။ချမ်းချမ်းဖွဲ့မှာသွားရှင်နေသေးတယ်။အိုးသာမန်ပုဂ္ဂိုလ်တော်ရှင်ကြည့်အောင်ဟုတ်ကြည့်။ရှင်ပြရဲ့လူဝလူပါပဲ။အေးကိုမှမရှိတော့ဒီစကားပြောတာ။လူဝလူပါပဲ။နော် အဲမေဖို့တယ်နံပါတ်2ဘုံကံကြီးမှန်ခြင်းဖြင့်စင်ခြင်ဘုံကိုးစနဲ့၄ကမေဖို့တယ်ပြီးတော့နံပါတ်3ခွန်အားကြီးမှန်ခြင်းဖြင့်စင်ခြင်ဘုံမတူးလေတခုနဲ့တကွာလွန်စွာခွန်အားကြီးမှန်ကြတဲ့ဝါသူဒီဝါမင်းဗလာဒီဝါမင်းဘိမသင်္နာမင်းယုဒိဋ္ဌိလမင်းလက်ဝေသမဆန္ဒရာစတဲ့ပုဂ္ဂိုလ်တွေတောင်မှသင်မင်းနိုင်ငံရောက်သေးတယ်ခန္ဓာကိုကြားခံရတော့အဘလောက်ရှိရှိဘလောက်တွန်းကန်နိုင်တဲ့ပ
Cetak kena apa sahaja yang beda, dunia. Oh, beberapa dolar kan ini mana ni, ada yang melukennya biar ramai, melukung apa biar ramai. Amin ya, pihku cetak kena ni, beda mesti gupo. Tapi kena cek bibi lebi. Jadi sahaja kena pertama dekalan ni, dekunya biar, kedua dekalan ni, dekunya biar. Aiy, demi ari. Aku ke sana macam bihar tadi pun, no? Di ujung tu, pada nasi sih me, di bawah jasa sih me, pada na bin di bawah tu yang kaya sih me. Adi terjolong ah, tan bihar bin ya, tuan tahu nak? Oh, lumai dua, pasang bibi ngah hari. Terjah dulu mau bau, dari dia, terkunci dia pokok dua, hore dia nai, luri kah poci nyure. Di bawah mesir itu cium jodoh lima, jadi waktu zaman mesir itu, nara, permainan kita dah ada, nanti mami uli, mami orang tua pun ngau dah boh, mino di lada cuma biar lah, di lada tolong ni bawa itu video, yudah pasan ni ram hot, posing dua ram, dua dia kan laro ni, mami bu, dua dia kan laro biar, belum ada degu, belum ada, pasui, buat nara bu. โอ้จุ้ยเนี่ยชาวดามหัวบุญเนาะเราได้เราได้จีอ๋อเนาะอเมริกาพี่ก็เราแค่เด็กแค่โมโลว่ามันตีลาตมาดีปีนยาอันเนี่ยพวกกูเนี่ยตีลาตมาดีปีนยาอาจีเด็กพวกกูเราไปดูเนี่ยพี่ลูมาเลยที่บ้านละบ่ายดูมาไม่ใช่เด็กดูเนี่ยยาดูใช่เด็กดูเสร็จแล้วเนี่ยเสร็จแล้วตอนเย็นดูรูปเองข้างในเนี่ยมาดูเลยพี่อะไรเนาะ ตีท่ามาบ๊อบการโกงนี่วิจัยตั้งขานะตัวพลาดมาเป็นเนี่ยขานะมาเมนส์เนี่ยตีมาพลาดมาเป็นเนี่ยขานะพลาดมาเป็นอาวุธเสียจับมาว่าอายุติงขาราสดีพยายามขันดามาชินิดเดียวกับอาลงเย่ชีวิตเนี่ยแต่อาลงเย่ยกอะไรเปล่ามาแต่เนี่ยชิมพลาดมาเป็นก็ไอ้เราที่ส่วนเองก่อนนะ Nau nau mah di pelajaran bah mungkin zado babu lo sampai je cara ayu tingkara lo dah lo kora oh tu rosana be ada puali tu ada punya kena lah zaman luri emida macam no ye deca adat deca yuri deca itu ada bo kami dah guna tinan amu lo si matua bu kami mesti dulu le miara buli kena dong mah miara dah ada tiada show de เอ้กูจังกูดีบ่พี่กูร้ายคุณลุงจังมาซีดีเข้ามาบ่เนาะอันนี้อะไรกูท่านเองเอาไว้บิดาซีดีเต็มเต็มนี่เลยผมมาเองเอาบาลูนี่เราดีตัวเราไม่เอาสมบัติเนาะที่เราดูจีเดียปกูดังมาตอนเดิมเลยเจ้าเจ้าน่าจะว่าตอนเดิมเองเขียนดู ตะกูดเนี่ยตะกัวแต่เสียตรงที่งาลูลูการดำมาตายไม่ยากเด็กพวกกูเลยค่ะกูเป็นก้าวขนาดเท่าไหร่การสิ่งนี้ตะกูไม่ใช่เด็กเบี้ยนะบ้าเจ้าดาวเอ้ยมีนั่นเนี่ยกูตะกูเทียนนี่แหละพวกอ่ะตุ๊ดตัวกูลูเรียอัตตาจิเลด้ากูอัตตาจิกระจายเราไม่ได้ดี ดูดิวได้จากมือพี่มาลูกพี่อะไรชาจากมือพ่อกูแกอารมณ์ว่ามันลูกเบ้แอคชั่นรีแอคชั่นลูกเดียวมีอะไรล่ะแต่รอบยันเราไม่เลยมันไม่เนี่ยลีมันเว้นว่าเช่นเป็นมีมาไม่เลยมันนี่เช่นเป็นมีมาบ่ทำไมตีอะไรล้านนี่ล่ะกูสิว่าล้านนี่ล่ะทำไมมองเนี่ยมันเนี่ยจีเด็กมันเอาความมาบ่การยังไม่ยังเบื่อลูดิการีลูลู มันอะไรบ่มันอะไรบ่กูว่าลูกก็ลูลุ่มเสียสังเกตุลูกก็ลูไปลูลุ่มเสียสังมาโร่เนาะไอ้เจ้าพี่จ้าบ้าลูท่านได้ยินเลยกูพี่เนี่ยสอนให้มีชีพเจ้าเนี่ยสอนให้มีชีพตุ้มยังมีอะไรเปล่าพี่ลูมีอะไรบ้างพี่เลยเลี้ยงเสียอะไรเจ้าลูมีอะไรก้าวเสียอะไรบ่ลูอยากคิดลูเลี้ยงกูอยากได้ลีถ้าในเด็กกูดมีอยู่เว้ยเนาะกูไปเด็กกูต้องมาไม่ใช่ เดี๋ยวพวกกูตุ้มยาวเลยแค่ปีนี้เดี๋ยวพวกกูว่าไปลุลุยดอมมาตีเว้นนี่มาโอ้ไม่มาแบบบ่เราพี่เราเนาะเด็กกูเชื่อเพื่อเด็กเชื่อมาอุลันโลพวกกูดอมมาเดี๋ยวมีเนสเซคเนี่ยเข้ามาชมดีเย่งานลูกพวกกูเราไม่ลีชมบุญเนี่ยมีนั่นเอง
တက်သေးနေတာပဲနော်အဲ့ကြောင့်သေမင်းကကြောက်စရာကောင်းတယ်သေမင်းမှာညံတာမှုမရှိပါဘူးအဲ့ကြောင့်မတရားပြတဲ့နိဗ္ဗာန်ကိုသွားခိုင်းတာပေါ့ဒါပေမဲ့နိဗ္ဗာန်မြောက်မချင်းတော့ခံရတာကြီးပဲနော်ဘလောက်တကူကြည့်တဲ့ပုံကိုဖြစ်ဖြစ်လေးခုပြသွားပြီနော်အချမ်းရပေါ်တာရဲ့ဘုံကံကြီးမာတာရဲ့ခွန်အားကြီးမာတာရဲ့တကူကြီးမာတာရဲ့တကူမှကိုမပါသေးဘူးဒါပေမဲ့ပြီးနေတဲ့ထက်မှာတော့ကိုကပါနေတာနံပါတ်5ပညာကြီးမာခြင်းဖြင့်စင်ခြင်းဘုံမြတ်စွာဘုရားမှာတပါသရဝအလုံးတို့ရဲ့ဉာဏ်ပညာများဟာအရှင်သာရိပုတ္တရာမထေရမြတ်ရဲ့ဉာဏ်တော်16စိတ်တစိကုံများမမီဘူးတဲ့အစိပေါင်း16စိတ်စိတ်လာတစိလောက်ကိုမမီဘူးတဲ့ဖျားပြီးရှင်သာရိပုတ္တရာထက်တန်းအကြဆုံးတော့အိုးလောကီပညာနဲ့တန်လိုက်တာလောကုတ္တရာပညာမှာဆိုရင်ဖျားပြီးရင်သူဒီလောက်ပြေးဆုံးတော့တာဒီလိုမျိုးဉာဏ်ပညာအရာကြီးမြတ်လာတဲ့ရှင်သာရိပုတ္တရာမထေရမြတ်ကြီးတောင်မှသေမင်းနိုင်ငံကျော်ရတုံသေးတယ်ငါလိုပုဂ္ဂိုလ်ကြတော့ပြောစရာလိုမှန်မထင်ပါဘူးတခါမဟုတ်ဘူးဆက်ကပြောတာတော့မှနားလည်တယ်လို့လို့ရှိသေးတာလေရှင်သာရိပုတ္တရာဆက်ကမပြောနဲ့တခါတော့မှတူတူလေးနဲ့တူတူလေးပဲပြောနားလည်တာဒါကြောင့်မို့ပညာမှာထက်တန်းကြလွန်ပါတယ်ဆိုတဲ့ပုဂ္ဂိုလ်တော့မှသိရသေးရင်ငါလိုပညာမရှိတဲ့ပုဂ္ဂိုလ်ကတော့လေစိုးစောမရောက်တာကံကောင်းတယ်မှအဲ့တော့မသေးတဲ့ထက်မှကိုမပါဘူးနော်အခုကြည့်လိုက်အချံရံနဲ့ကြည်ကြည်ဘုံကံနဲ့ကြည်ကြည်ခွားနဲ့ကြည်ကြည်တကိုးနဲ့ကြည်ကြည်ပညာနဲ့ကြည်ကြည်သိနေတဲ့ပုံကိုယ်တွေကြည့်ပဲကိုကရောပါမှုလို့တော့အဲ့ဒါကိုမြမသိဘူးထင်နေတာမသိပါဘူးဗျာအမှန်မဟုတ်တာလုံးရင်လည်းပဲသိရမှကြောက်နေမှုန်းတဲ့သိမဲ့ကိစ္စသိရမှကြောက်နေတာမဟုတ်သေးဘူးနှစ်ခါကြောက်ရတာသိမဲ့ကြောက်ရတာတစ်မျိုးပြီးတော့အမှန်တူကြောက်ရတာတစ်မျိုးဆိုအသိစိတ်မပြေဘူးလေနော်ကိုယ်လည်းတကူရှင်လည်းမဟုတ်အိုးခဲခဲကြည့်နော်ကို့မှာဘာမှမရှိရင်ယူသားသားနဲ့အေးစစ်နေပြီးတော့လိုတာပေါ့သင်မင်းကိုရင်ဆိုင်ဖို့ကို့မှာဘာရှိလဲဘာမှမရှိဘူးအနာမှာပြောပြမလို့လည်းမရှိလောကမှာပေါ့နော်ဒါပိစိကဘုရားနဲ့ဖခင်ကထားတယ်အောင်ပြောပြတယ်လို့ရှင်လည်းပဲဘဝပြောင်းနိုင်တယ်ဆိုတာကိုဒါမှသေတော့သေတာပေါ့နော်သေတော့သေတယ်ဆိုတော့သဒ္ဒနာမှာဒုဋ္ဌကာမိနီမင်းဆိုတာဘာစီကိုတဲသွားတာလဲဒုဒ္ဒကာမိနီမင်းမှာတိတ်သားဆိုတဲ့ညီတယောက်ရှိတယ်သူတို့စီမှာတိတ်သားတော်တော်ကြိုက်ပုံရတယ်ပြေးလိုက်ပြီးတိတ်သားပါဥပါအဲ့ဒီမှာစစ်သူကြီးတယောက်လည်းတိတ်သားပဲနိုင်ငံရဲ့အချင်းနေပေါ့လေသူကကိုရင်ဝုတ်နေတာအားလည်းကြည်ပါပြီနဲ့သွေးကောင်း၁၀ယောက်ရှိတယ်သူမှာဒီလောက်အာကြီးပါရဲ့နဲ့နိုင်ငံတောင်မထမ်းပဲသာမဏေတောင်ကိုထမ်းနေတာနိုင်ငံဆုနေရှင်မြတ်တို့တရားမလို့ထိုင်ပါတော့ဘုန်းကြီးကိုရင်လေးသွားရှောက်တယ်ငါတော့မလို့ချင်ဘူးနော်လူသက်တဲ့လက်ကိုလူသက်တဲ့လက်ကိုလောရမယ်ဆိုတော့မလို့ချင်ဘူးငါကိလေသာကင်းစင်တဲ့ပုဂ္ဂိုလ်တရားပဲဖြစ်ချင်တာရှင်ပြပြောလွယ်လိုက်တာဘယ်သူမှမစိုးကိလေသာကင်းနေတာပေါ့စစ်ဖြစ်နေကြပါလားဘလို့ကိလေသာကင်းမှာတော့အေးဒါလည်းဟုတ်တာပဲဒါမှငါတို့ကလေးတစ်ခုတော့ပြနော်။ဘာတော့ကလေးတော့ကျွန်တော်ပြလို့မရဘူး။သူကဘယ်လိုပြောမလဲ။ဒီအုတ်ချုပ်သူတော့မဟုတ်ဘူးလေ။အဲစူးစိသူပေါ့နော်။တပ်ပါစုဆောင်ရေးဆိုတဲ့ပုံမျိုးပေါ့နော်။ဘင်းစီရောက်ရော။ဘင်းကပြောတော့ရတယ်။ပြမယ်ကလေး။ဘင်းထင်တာကအိုးစာစည်းစိမ်ရာထုမရှိခင်ဒီစကားပြောတာနေမှာပါလေလို့ထင်ခဲ့တာကိုရှားတယ်အဲ့ဒါတိုက်တာပေါ့ဗျာစစ်ပွဲနဲ့ဘာသာရေးတော့လာမနိုင်တယ်ပါဏာတိပါဒဝေရမနေတိခမဏသမာရိယမိကကိုချင်းတရားနဲ့ဆိုင်တာစစ်ပွဲမှာပါဏာတိပါဒဝေရမနေတိခမဏသမာရိယမဆိုင်တာဘုန်းကြီးပြောမှကိစ္စမဟုတ်ဘူးနော်ဒါသူတို့ဖြစ်ပြတာပြပြတာပါအဲ့ဒါနိုင်သွားတာပေါ့ဗျာအဲ့ဒါနဲ့သူရောဆရာကိုကြတူလဲပြေးတယ်ပြီးတော့နေရာတွေလဲပြေးတဲ့ခါမှာထိတ်တာလက်ရောက်လာသူကပြောတဲ့အတိုင်းပဲအရှင်မင်းကြီးဂရိတိမစီတယ်ဟာဂရိတော်တက်ပွဲအများတော့သူလဲမေးနေမှာပေါ့ရတယ်နှမျိုးတော့နှမျိုးတာပေါ့လေသေဖို့သေဖက်ရှင်ဖို့ရှင်ဖက်လေကိုမလောက်မိုးစစ်ခြင်းဘို့
Ama miyabu arane do wodwara. Abigo sijo bida wobya diwama junonda bidwe. Makanji musano kilida kinsen a yana kando. Washin a kama by shamanaji washido kana. Kilida kyono. She enguli mala lobo. She enguli mala nera mo luri tada. Sebo mo bo. Tuwa luda bo di den. Mara mara be. Nama mara sura sekane nyom ni ne. Tam mara de. Chena da yana pe do ayo. O nanga miayi usa cha biro ni ni da. Bia aro jara bo li. A jabi me. Ayam lo buo. O di me ni yaw nara. ไอ้เจ้ามาตุลุได้มาซีได้ไม่ปี้ได้กูตัวเนี่ยแหละตัวอกกูไม่ตีกินเลยมาตัวได้ได้ซีดีปี้ได้สรว่าเมียนตัวซีจินน่ะมุตาเนี่ยต้องน่ะไอ้สายเนี่ยปัญญาရှင်ขอไว้เหรอดิป่ะตัวเสร็จแล้วมาตะเกโกซีดีปี้ตัวไปพอดิหลุดยาวเยบัวมาพอกูตัวเนี่ยตีโพด้วยสนมุตาต้องมาน่ะเว้ยเนี่ยอะไรนี่ อกุตวะเมียกุหนอเมียกุหนอตะโลกะอกุตวะตั้นปอราบะลောက်เปกุตวยชิชิโลกะอกุตวะวินลาราโกโอ้โดกะบะเวอะเตมินยินแซนโนมาสิบเวบอมยาซวะโกนวยกะดาหม่ำเมเตมินเนสิกินเนกะมาชုံโนมาเวงาลีสิไตเตชินโนงะสิบเวโกแนอูซองเปเนเตตะมะติอะกุเตมินเนไตเต ကိုယ်မှလည်းလာကွင်ကောင်းပါပဲစန္ဒ။တော့ချလာတာဗျာ။ဒါမဲ့ဘိနာနေပြီးတော့ဒါနမှတ်တမ်းပေါ့နော်။အဲ့ဒီဘိညာနေစနစ်ကြတယ်။လှုပ်ခဲ့တဲ့မြတ်ကိုမှတ်တမ်းနေရေးထားတာ။မှတ်တမ်းရေးတော့ဘိညာနေပြောပြီးနေတာပေါ့လေ။ပြောပြီးနေတဲ့ခါမှာသူစစ်ရှုံးလို့ပြီးတဲ့အချိန်တော့ကတော်တဲ့မှာငငပြပြနဲ့နေရင်လှုပ်ခဲ့တဲ့အလှူ จ้าได้คํามาสิจินัดตาโอ้คณะคณะคณะดีเนี่ยมาทับไปอกูไม่พัดเนี่ยดอกไอ้เนี่ยทับไปสรแล้วคุณน่ะก็ตึกตั้งมาทีอ่ะตะบอปอกตัวอ่ะเบญจีก็ดีกู้ตู่โตดอลิตะบอจ้าดาโอ้ไอ้กู้ตู่อัจเจ็จเฉ็ดไปแล้วหอบไปได้ตีดอตุติตานั่นเดียวกว่าไอ้โหลแกแม้ปู่โกชินเนาะก้าวตาบ่เปียกู้โกยงกันไปตั้วมาสรเนาะจินทับโหลดาบ่ เตจาตะลอกก็รอโกโกแก่แม่หลุไม่ใช่ล่ะอ่ะแม่ปาตะมีล่ะสวยมิ้วล่ะจ่ายแต่หลูขอล่ะอมลีเนาะเตยั่วฤนุเดสรว่ายีราบ่ลุยะสิกก็ตานุเดจ้ําเจียงซ้องนี่ล่ะยิ่เจียงซ้องนี่ล่ะจ่มจี้ขนาดยังไม่ใช่กูโกโบนี่ล่ะตาตู่ตอมมาแน่ถูนี่ล่ะเต็มไม่ตัวทา ตังเงินเนี่ยมูบาเนี่ยกว่างาไอ้หลุนเปียวมาโอ้ตลอดแค่ตากูเอ้อล่ะจ้องเลยอเมโกฉิดแต่ตัวเมียอเปโกฉิดแต่ตัวเมียตังเงินเนี่ยฉิดแต่ตัวเมียตันมาได้สิทธิ์กูมวยตัวไม่รู้บ้ามาหมู่เนี่ยไม่เลยงาตีได้สรว่าบัวตายัดตัวดาโหมาจี้ดิแต่กูก้าวมาโหลเปียวแค่บ่กูก็บ่หมอกูตัวออกเส้นมาปုံแบบนี้แหละวายงูนี่ยาดาไอ้บ่นี่เส้นแม่หลุซอแล้วงูพี่มาโหกู อ้าไม่อ่ะบ่เนาะงูลูกอัตถ์ชินแล้วไม่หุบงูลูกบัวกูก้าวน่ะแหละบ่ติจาราတော့งูตันจ้าหินတော့บัวกูก้าวเสียจ้องไม่ရှိဘူးไม่เลตะหน้าอทินไม่ได้เนี่ยซ้วมีซ้วยอ่ะซ้วยตัวละเดอสะก็ลุลุละละตัวไหนเนี่ยฉินนี่กูอัตถ์จ้องเปลี่ยนแห่ลายတော့ช้องมีเอ๊ะๆๆกูไม่แลทินไม่จีเนี่ยกูไม่แลทินไม่จีเนี่ยกูเยซุยแล้วทินไม่จีเนี่ย กิเลสตาโอ้ทินจิอมาดีแต่แม้กิเลสตาทินติเนี่ยอมาแต่อย่างจินทาเลยเปียติจินเตียยังไซยอมเลยสู่ดาติจาเลยอมลีไม่ตีกินอกางนองอนพญาตามมาติติติดาเปติมันตึอมันอืมอืมไอ้ดิมันเนี่ยกูวินิจิพญาโบอ๋อแค่อ๋อ เนาะไอ้เราจะปีนบาลุทับๆเปียวนี่ดอกมะแม่บู้กูจะโน่ซ้อมไล่ซ้อมมาเว้ยตะงั้นอยู่มาเว้ยโหดเลยมันไม่รู้เปียวเอ้าตรุแค่ได้หลูดิวอ๋อดะกินเนี่ยก้องสู่ดาหุดตาบ่ป่าเลยตะงั้นก็มา
အောင်းနေရောက်ပေါင်းနေရတက်ကင်းနေရအင်းစလေးကလေးနေရနောက်တစ်ခါဘုညာခက်တာလောကတာဘောရဘပြောင်းတော့တဲ့ပုံကိုယ်တွေကိုရည်ရွယ်ပြီးလူတဲ့ခါမှာလူသိမ်းလူထိုက်တယ်ဘွာကူဘွာကူတော့ကိုပြီးသားဘွာကိုပြောင်းနေပြီးနိုင်တယ်ဂုံရှိတာမှန်တာပေါ့ဒါမဲ့ပြောင်းနေပြီးနိုင်တာလေငရဲသားမပါဘူးအတူတကယ်မပါဘူးတရိษံမပါဘူးအပေဘုံသားနဲ့မှာပါတာက တရေတမျိုးပါတယ်တရေတော်မှာမျိုးစားနှစ်ဆယ်ကျော်ရှိတာအဲ့ဒါပရဒတ်တုပါဇီဝီတဲ့အပယ်မချားခင်ကဆိုလိုတာတရေမဖြစ်ခင်ကကုသိုလ်လည်းကောင်းကောင်းလုပ်ခဲ့ရမယ်တေခါနေ့မှာဆွေမိဆိုတဲ့ဆိုတော့သေသွားတဲ့ပုံကိုလည်းဖြစ်ရမယ်ပြီးတော့အမြဝင်သာလို့ခေါ်နေတဲ့ပုံကိုလည်းဖြစ်ရမယ်ဒီလိုအကြောင်းတရားနဲ့ပြေဆုံးမှဥစဉ်တို့ပြည့်တဲ့အမြကိုရမှာပေါ့ကိုတော်သွားပြီးတော့အမြပေးပါရဲ့
ရှင်နိုင်တဲ့လူနဲ့လူဆောင်မရှိဘူးတဲ့ပြီးတော့ကလေးသားတွေမှာဝေးကောတော့မဟုတ်တော့ကိုယ်ပိုင်ဉာဏ်နဲ့သစ္စာလေးပါးကိုထုတ်ထမင်းသိတော့မူတယ်ဒီလိုမျိုးတမန်တန်ဗုဒ္ဓမြတ်စွာဘုရားရှင်တောင်းမှာဂျေဂျေယံမို့ပြောအောင်ဖြုတ်ခံတဲ့မိဘုံကြီးဘက်မှာမရဏမူခိမ့်တဲ့ခန္ဓာငြိမ်းရသေးတာပဲတဲ့ငါတို့တမန်ပုဂ္ဂိုလ်ကြတော့ပြောစရာဘယ်ရှိမလဲဆိုပြီးတော့သိရင်တရားကိုဆင်ခ
ပင်နာပဲအိုးတေကျင်တရားရာဒီလောက်များတာတော့မှမသိမဲ့ပုံစံနဲ့နေရတော့အော်တယ်ပေါ့အဲ့တော့တော့မိုက်မဲ့လုံးတာပဲနော်ဦးဇင်းတော်ကလေဒီလောက်တရားတွေကိုတရားကျူးစားပဲပါရဲ့နဲ့ဒီလောက်တရားတွေကိုနာပါရဲ့နဲ့မသိတော့မဲ့ပုံစံနဲ့နေနေတာလीအာတော့တော့မိုက်တာရှင်ပြရဲ့တပည့်တော်တို့မိုက်တယ်ဆိုတာဟိုလူမိုက်တယ်မပြီးပါဘူးသူတို့ကမိုက်လည်းမလို့မိုက်တာကိုကမမိုက်သေးမဲ့နဲ့မိုက်တာသူတို့ကတိခွင့်မ
ဒီပေါ်နေတဲ့ဘယ်ဘယ်အဆုံးများတာအကောင်းဆုံးပါပဲဒါတချို့ပါပေါ့နော်အာဒီသိတာသိတာတော့မှန်တယ်ဒါပေမဲ့နားလည်းသိတာနားမလည်နဲ့ပဲအခုဆိုဖြစ်တာပဲသိသိတာနဲ့နားလည်းသိတာမတူဘူးအခုကြည့်ပါလားအေးလုံးအပူလုံးမှဆိုရင်နေရင်ဘယ်လိုလုပ်မလဲအဲ့အပြစ်ပေါ်သွားပြောလို့မရဘူးအပြစ်ဆိုတာအကုသိုလ်နဲ့ပဲကြည့်ရတာအဝဆနဲ့ကြည့်လို့မရဘူးအနေထိုင်နဲ့ကြည့်လို့မရဘူးเนาะဒါရဲ့ပြောတော့ဟုတ်ပါမဟာဘုရားသိနေပေါ်သွားကြတာပြောနေရှည်ပြီးတော့ဘာမှမဖြစ်နေအဲ့ဒါမဟာဘုလေးပါညီမြဖြစ်နေမဲ့ဆိုရင်အဆက်မပြတ်ဖြစ်နေတယ်သိလဲမသိနိုင်ဘူးတကယ်လို့မဟာဘုလေးပါထက်မှာလဲပထဝီတန်လုံခဲ့မဲ့ဆိုရင်ခက်မှတဲ့ကိုပြုတော့အသက်သိနေတယ်တောက်တင်းပြီးတော့သိတာကိုပြောတာအကျော်တွေတင်းပြီးတော့လေသိတာဆိုပါစို့ဒီဦးဇင်းတို့ကြောက်မှာပေါ့နော်ဟိုပြက်ဒီပြက်ဟိုဖြစ်ဒီဖြစ်သိတာလေတောက်အမျိုးပြီးတော့နောက်ထပ်လာမယ်အဘောတန်လုံခဲ့မဲ့ဆိုရင်ဝမ်းသွားခြင်းစာအယောဂကြောင့်ဆွဆွပြီးတော့ပုတ်တက်ကိုရှိပြီသေနိုင်တယ်ဝန်သွားပြီလဲသေနိုင်တယ်ဒါကြောင့်ဝန်သွားလွန်ရင်သေတတ်တာရောအာမလို့မိစင်နေ၄၅၆ခါတဲ့ပိုရင်တော့စေခန်းသမို့စေအောင်သာတက်ဒီတန်းနေမနေနဲ့အာခံနိုင်တယ်မလို့နဲ့မရဘူးသေတတ်တယ်သေစောတာလွန်ခဲ့မဲ့ဆိုရင်ပြင်းစွာပူနောင်မှုဒုက္ခခံစားပြီးအသက်သေနေတာပူတာဆိုပါစို့ဖျားတာပေါ့ခါတဲ့ခါမှာအပူရတက်လာတာအပူရတက်လာရှော့ရှော့ရှော့ဒါပေမဲ့ပမာဏနည်းအင်္ဂလိပ်နည်းမတူဘူးအာဘူးရင်ရေလောင်းပေးရေလောင်းပေးဆိုတော့သူကအေးသွားအောင်ဗမာအဲ့လိုရေလောင်းရင်တည်တတ်တယ်ဆိုအပူလျှော့ခိုင်းတာလေဝါရွတ်တန်လုံးကနေမှဆိုရင်အဆက်အဖွဲများပြတ်တော့ပြီးတည်နိုင်တယ်ဆိုလိုတာကဘုံတော်သူကြောင့်ပြတ်တာတွေဘာပြတ်တာညာပြတ်တာကြားခုမှာပေါ့နော်ဒါကြောင့်မို့အသက်ဟာမဟာဘောကြောင့်လည်းတည်နိုင်လို့ဆင်ခြင်ပြီးတည်ခြင်းတဘောကဖန်ဖန်ထက်တဲ့အောင်းပြီးဆင်ခြင်းအမလီတရားဟောပြီးတဲ့ဘုရားကိုအားနာလိုက်တာတစ်ချက်တော့ပြောပြီးတော့တိတော်လို့ပြောလိုက်တော်ပြီးလက်ရမို့အဲ့ဒါကြည့်တော့ပြည့်မပြုံးကြမပြုံးတဲ့ပုံစံများနေလို့ပဲဘယ်တော့ဟောမဆိုင်အဲ့လိုနေတဲ့ပုံစံရှိတော့ဒါကြောင့်မင်းတန်ခိုးကရအောင်ပုံစံစုံပြောပြတာဟိုအားနာလိုက်တာဖျားရေနော်တော့တဖျားတော့မစောင့်ပါနဲ့တော့ဒီခါလေးကိုကနေပန်သွားဖို့ပဲစဉ်းစားကြပါနော်အာဟာရကြောင့်သိနိုင်ပုံအသက်အစာဟာရအစာချင်ရောက်ရင်စားတောက်တင်တဲ့အစာဟာရကိုစားတောက်တော့သူအားအစမပြတ်ဖြစ်ပေါ်နိုင်တယ်တဲ့နော်စားတင်တဲ့ချင်းနဲ့ပြရမယ်စားတင်တဲ့အစာနဲ့ပြရမယ်အချင်းမလုံးစင်းနဲ့ပြီးတော့မသိတာကိုမစားနဲ့ဒါပဲဆက်လက်ပြီးရှင်းတဲ့နာပေါ်တကယ်လို့စားတော့ချင်းကျောင်းနေပိုင်းရင်းနဲ့စားတော့မယ့်အစားကိုမစားဘူးဆိုရင်နတ်ဆိုရင်ချက်ချင်းသေးတာပဲလူမို့လို့ခန္ဓာကိုထူလို့နတ်တော့မရအောင်မစားရင်သေကိုသေးတာသူကအစာအာဟာရရှိပြီမဲ့လို့မစားနိုင်မတော့နိုင်ဖြစ်နေရင်အသက်သေးနိုင်တယ်ဒါကြောင့်မို့မစားနိုင်ရင်နှာခေါင်းပိုက်သွင်းပေးတာပေါ့ဒါကြောင့်မို့အသက်ဟာအာဟာရကြောင့်လည်းသိနေလို့ဆင်းခြင်းပြီးသိခြင်းတဘောကိုအဖန်ဖန်ထက်တဲ့အောင်းမေနော်စားနေတာမသိအောင်စားတာမဟုတ်တာလို့ဖို့စားတာမဟုတ်ဘူးအတော့ဆိုမသိရင်ဘာလို့မှာတော့ကောင်းတာလို့ဖို့ပေါ့သိရင်ကောင်းတာလို့တော့မှမရတာနော်အမှန်နမိတ်မရှိတော့ပြဆင်းခြင်းဘုံဘယ်နေရာပရိသတ်ဘယ်ပုံစံသိမှာမသိတာပြောတာဇီဝတံဗျာတိကာလောစဒေဟနိခေပနံကတိပင်စတဲ့ဇီဝလောကတမီအာနိမိတ်တာနာနာရီမတိနိုင်တဲ့အရာငါမျိုးကြည့်အောင်ပါဠိမကြည့်နဲ့အောက်ပါမယ်တအသက်သမတ်ချက်မရှိဘူးသူကမတိနိုင်ဘူးဘယ်နေ့တည်းမှာအသက်ဘယ်လောက်မှတည်မှာမတိဘူးအော်90လည်းတည်တယ်မှာပေါ့တေချာရတော့ဥစ္စာတော့44နဲ့မတည်ဘူးဘတော်မှမတည်တော့44နဲ့အဲ့တော့45ရောက်နေပြီဟုတ်တယ်လေ44နဲ့လည်းမတည်တော့ဘူးဒါပေမဲ့46တည်နိုင်တယ်အသက်အရွယ်ဘယ်နည်းဆိုပါစို့45နှစ်ဘယ်နည်းရဲ့သိမယ်ဆိုဘသူသိလို့လဲမသိနိုင်ဘူးဒါကြောင့်အသက်ကတန်ချက်မရှိဘူးတဲ့ငါတို့မသိဘူးမထင်တတ်ပါတော့သိနိုင်တဲ့အချိန်ပဲမသိသေးတာကိုကျေစွတရားမှာနှစ်သိရမယ့်အနာယောဂသမတ်ချက်မရှိဘူးဘာယောဂာနဲ့သိမယ်ဆိုတာသမတ်ချက်မရှိဘူးသိခြင်းတာနဲ့သိမှာသိခြင်းလဲဆိုသူ့အတူသိခြင်းတာတော့ကိုသိခြင်းတာမဟုတ်ဘူးငါတော့ဒါလေးနဲ့သိခြင်းပြောလာမဟုတ်ဘူးနော်နံပါတ်3တရားမဲ့ကာလသမတ်ချက်မရှိမနေ့ပိုင်းလားနေ့လေလားညလားမသိရဲ့ပြီးတော့နံပါတ်4တည်ပြီးကိုကောင်ကြရအရာသမတ်ချက်မရှိဆိုတော့သုတ်တန်သင်ချိုင်းငါသိရင်ဒီနေရာမှာတော့ချပေးပါပြပါရမှာအဲ့တော့မှယူလာလို့သူတည်တာမဟုတ်ဘူးတချို့တခြားမှတည်တယ်လေဘယ်နေရာမှာတည်မယ်ဆိုတော့သမတ်ချက်မရှိဘူးအဲ့ဒါသင်ချိုင်းကုန်ပဲအဲ့ဒါကြောင့်လူကမှားတာငါသိရင်ပြချပြီးယူသွားပေးပါဒါကြောင့်နိုင်ငံခြားမှာတည်ရင်ပြချပြီးတော့ဘုမပြီးယူပေးတာလေပြပဲရမှာပေါ့တော့တော်တယ်ပြိမယ်လို့ရှိလို့
ဒီကနေ့ဆိုတော့သေးကြတယ်ဘယ်တော့မှမသိဘူးပြီးတော့နံပါတ်5တေးပြီးတော့လာရောက်မယ်ခတိတမန်ချက်မရှိဘယ်ပုံရောက်မယ်ဆိုတာမသိနိုင်ဘယ်ကျမသိရလေတော့မဲ့ချိန်သိတယ်ပြီးရင်သိပြီအချက်5ချက်နော်တတိထားကြဒါဆိုရင်လုံးဝမသိနိုင်ဘူးလားတော့မဟုတ်ဘူးအာနာပါဏတတိဝင်ထွက်နဲ့ပတ်သက်ပြီးလေ့ကျင့်ပြပါနာရီစက္ကန့်ပြီးတယ်ဘယ်နဲ့နိုင်မှသိမယ်ဆိုတော့သိတာနော်ဆိုပါလို့ခြေတာဝင်နေတဲ့ဓမ္မိုက်တရားဆရာတော်လာလျှောက်တယ်အရှင်ဘုရားဒီလိုအိမ်ပြန်ပြရစီဓမ္မိုက်ဘာဖြစ်လို့တော့နှစ်ပတ်ဒီခြေတာမှာရှိတဲ့ယောဂီတွေအလုံးမရှုပ်စေချင်ပါဘူးဘုရားနှစ်ပတ်နင်းတဲ့ကြံခဲ့မဲ့အသာသမီးတွေခြေစူးခြေစီချင်တယ်ဘုရားဓမ္မိုက်ဘာဖြစ်လို့တော့ဒီကောင်းငါနိုင်တို့သေးမှာမနေ့ကင်းသွားလျှောက်တာ哦ငါနိုင်တို့သေးမှာအော်ကောင်းတာပေါ့တယ်မကြီးကောင်းတာပေါ့ဆိုသေးတာကောင်းတာပြောတာမဟုတ်ဘူးခြေဆူဆက်တာကောင်းတာပေါ့အဲ့ဒါနဲ့အိမ်ပြန်ပြီးတော့သာသမီပြောတယ်ငါနိုင်တို့သေးမှာနော်မင်းတို့လုပ်ပေးတဲ့အားလုံးလုပ်ပေးမတည်ခင်မဲ့လုပ်ပေးလို့ရတာလေစာအစာပြေးတာပဲပြည့်ကုသလို့နှိမ့်နေပြီဘာမဆိုးအကုန်လုပ်ပေးဒါမှအဲ့ရတော့ပြင်ထားလိုက်ဒီစီပဲနေရာတိတယ်အချိန်တိတယ်အသက်တိတယ်ဒါလုံးဝမသိနိုင်တာဆိုမဟုတ်ဘူးသတ်မှတ်ချက်မရှိဘူးဆိုပေမဲ့တတိအားသမာဓိအားပညာအားကောင်းရင်တိတယ်ဗျเนาะအဲ့ဆိုရင်ကိုယ်သိမဲ့ရဲ့ကိုသိဖို့မကောင်းဘူးရှင်မြတ်ကြောက်မှာပေါ့မှန်တယ်တရားမရှိရင်ကြောက်တယ်တရားရှိရင်မကြောက်တော့ဘူးစဉ်းသစ်ပြင်လို့ရသွားတာဟောဒါကြောင့်မို့ကိုယ်အလောင်းကိုယ်သိကကိုဘသူမှပြင်ပေးစရာမလိုဘူး။ဘာရှိရင်တရားရှိရင်အာတရားမရှိရင်လေဘလောက်ကာကွယ်တာကာကွယ်တာဘလောက်ပုံနေပုံနေပြေးလို့မလို့ဘူးသင်းမင်းလက်ကပြေးလို့လွတ်တဲ့နေရာဆိုနိဗ္ဗာန်ပဲရှိတယ်။31ဘုံမှာသင်းမင်းလက်ကလွတ်တဲ့နေရာမရှိ။အဲ့ဒါကြောင့်မန်တက်စရာမရှိဘူးနော်။အာမသိနိုင်တဲ့ချက်ဘယ်လိုပုံစံတရားမကျင့်တဲ့ပုဂ္ဂိုလ်တရားကျင့်ပေမဲ့တရားမရသေးတဲ့ပုဂ္ဂိုလ်ဟာမသိနိုင်ဘူးဘယ်သက်မှသိမယ်တရားမယောဂါတရားမဲ့ကာလအချိန်ပြီးတော့တရားမဲ့နေရာပြီးတော့သိပြီးရောက်မဲ့ဘုံအခုမသိသေးမလားဒါဆိုရင်မိပါသေးတယ်ဗျမသိသေးဘူးဘာလို့မှသိအောင်လုပ်လို့ရှင်းရှင်းလေးကိုတရားကိုရှာပြမတရားကိုရှာလို့သိကြတာမဟုတ်ဘူးနော်တရားတာကိုရှာမှသိတာမတရားတာရှာလို့ဘယ်လိုသွားသိမှာတော့ဗျာနော်ဒါကြောင့်မို့လောကနဲ့ပတ်သက်သိသင့်တယ်လို့သိပြီးပြီလေဗျာဓမ္မနဲ့ပတ်သက်သိသင့်တယ်လို့သိအောင်လို့တော့အမလီငါဘာမှမစိုးသိတယ်ရည်တောင်ရည်သေးတဲ့သင်မင်းကဒီကောင်းတော့ကွာလိန်နေပြန်ပြီဒီကောင်းတိုက်ကြွားနေပြန်ပြီသိမဲ့နေရာနဲ့သိတာမဟုတ်သိမဲ့ခြင်းနဲ့သိတာမဟုတ်ဘာရောက်နဲ့သိမဲ့ဆိုတာမသိဘယ်ပုံရောက်မဆိုမသိပဲနဲ့မြန်မာငါအကုန်သိတယ်ပြောနေတာရည်တာပေါ့ရည်တာပေါ့နော်အဲ့ဒါကြောင့်ပြင်ဖို့တော့အချိန်ရှိပါသေးတယ်ဗျာပြင်ဖို့အချိန်တန်ပါပြီဗျာခပ်ပေါ်ပေါ်နေရင်တော့ဘောရတယ်ခပ်ပေါ်ပေါ်ဖြစ်မှာပေါ့ကိုချစ်ရင်ကိုကိုကိုဆိုင်လीအတာဟိအတနောနာထောလीနော်မိမိကိုသာအာကိုရာမိမိကိုသာကိုကိုွယ်ရာဒါဆိုရှင်ပြဘုရားဘာဖြစ်လို့ကိုကိုွယ်နေသေးတာလဲဖះကြက်တော့ကိုကိုွယ်ကိုကိုတံမထိုင်တံဖို့ကမဲတာပဲနော်အဲ့ဒါကြောင့်ကိုကိုတံဖို့ထားတဲ့ပုဂ္ဂိုလ်မှဘုရားတံဖို့ထားရရောက်တာလीတရားဘုရားရှင်တရားသိတော့တော့ဘုရားပူကြီးညိုတာပေါ့တရားပူတံဖို့ထားတာပေါ့ပန်ကာပူကြီးညိုတာပေါ့နော်အဲ့ဒါကြောင့်ကြိုးစားဖို့တော့အချိန်တန်ပြီးထင်တာပဲနော်နောက်နှစ်ပေါ့နောက်နှစ်ဆိုတာ2023ကြာရင်ဘယ်သူတွေမရှိတော့ဘူးလဲဆိုတာကြားရအောင်ပါ2020ကမထင်ထားတဲ့ဟာတွေ2021မှာအများကြီးကြုံလိုက်တယ်ဆိုတော့အကြောင်းတကားတွေဒီတိုင်းပဲသင်္ေကာလည်းဒီတိုင်းပဲသင်္ေကာမကြီးရုပ်တရက်လမ်းရှောင်းနေတယ်ဘောတွေဆိုထိုင်လိုက်တာထိုင်လိုက်တာဘောတစ်ခုဆိုတာဘယ်သူမှမသိလိုက်ဘူးအဲ့အချိန်မရွေးသေးသွားနိုင်တာမဟုတ်လို့မသေးခင်ပြင်ရတာသိရင်ပြင်လို့မှမရတော့တာသိရင်သ
tu ba ya san pyin pe ma bo bya tu ba ya san pyin pe da su mya a myin ma hla de lo thian be mae lo bo wa a myin ma lo ma hla ba bo bya no a ja pyin ja ba a that that byo ba de ko twae ko pyin ba ba tu ko ma to ka ma pe kha ba ne nga ya ti jin ha kaung de niya da twa da mo lo chan kha de pogo de won da ja do lo byo de lo pyan chin twa la ko ka kaung ni tu a ti de le o di lo pogo myo ba do ma a pe ja sa chang ma shi bu Mogo said, I'm not with the island. Melobo, he's a chubby the island, to the girl, the meadow, Luma, oh, Adamo. She don't a talk up with the pin. They don't a talk up with the pin. No, and I go down, go jijabia, none of them between and met Duro, talk I'm a vegan. She never talk at them, a commula, oh, don't call out a book or dear with TV, counted a girl now, elevate there, Mamma Woodyan. Hello, Bobo, where you be? Yes, I do give you your mother, do give you a knowledge in a credit, and I'm not only no, no, I love you, Mamma. A woman, she don't want the eat away look, your gong, your name, and I'm not machine up in the Yamba, no? Ada, who wouldn't be my go, Jolly, do mea, toga, mea, do come young, pinwa, no? And the other chicken draws in your name, you mean to watch, she doesn't calama. Moya Manaya Madia and Neban with Yao, this Aliba Media of Panchantin and Timian now, change your warm atom in Yabas. This Aliba Media of Panchantin and Timian with Piazza Hid Aria Drogomia, near Mount Beauty and Nate Bango, Lemian Soa, near Mount Butanando, Drogomia, Chicha Basi, called the Oga. Then see them tighter to hold then see them tighter to hold then. See them, take it to.